မြန်မာနိုင်ငံမှာပထမဆုံးအကြိမ်အရှင်အဖြစ်လက်ခံကျင်းပတဲ့အာဆီယံတက္ကသိုလ်များအားကစားပြိုင်ပွဲနဲ့မြန်မာလူငယ်အားကစားသမားတွေရဲ့အခြေအနေနဲ့အတူ2018 Egypt International Series အမျိုးသမီးတူဦးချင်းတက်တောင်ချန်ပီယံဆုကိုဆုံခုခဲ့တဲ့မြန်မာလူငယ်တယောက်ရဲ့ပုံရိပ်တွေကိုဒီနေ့လူငယ်အသံအစီအစဉ်မှာရှုစားရမှာဖြစ်ပါတယ်ရှင်မြမအားကစားကဘာကိုလွမ်းစေရမယ်ဆိုတဲ့ကြွေးကြော်တန်တွေကိုအားကစားကွင်းတွေနဲ့စာသင်ကျောင်းတွေမှာချိတ်ဆွဲချပါရယ်မြမចောင်းသားလူငယ်တွေအနေနဲ့အားကစားနယ်ပယ်မှာနိုင်ငံတကာလူငယ်တွေကိုဘယ်လိုရှင်ပြိုင်ကြမလဲဘာတွေလိုအပ်ပြီးလေ့ကျင့်ပြင်ဆင်သင့်တယ်လဲနိုင်ငံတကာအားကစားနယ်ရင်မောင်တန်းဖို့မြမလူငယ်တွေရဲ့အခြေအနေတွေကိုစုစည်းတင်ဆက်ပေးလိုက်ပါရယ်ရှုစားကြည့်ရအောင်နော်နေတာပေါ့တော့သူတို့စီမှာကြာတာဟို live cool လို့ဆော့ကြတာဒီမှာကြာတော့အပျော်လို့အဲ့လိုအပျော်လို့ဆော့တယ်ဆိုတာမူလတန်းအကြောင်းအနေစာရင်းပါပဲအကြောင်းအနေမှာအားသားကြီးကာယကျင်းမှာအားသားကြီးပါရလုတ်ပေးဖို့လည်းလိုအပ်တယ်ခုအားကြောင့်ကျွန်တော်ကာယကျင်းဆိုစာရင်းလုတ်နေရတာပေါ့နော်ဒီအားသားကတော့အဲ့လိုတက္ကသိုလ်မှမဟုတ်ပေါ့နော်ကျောင်းပညာရဲ့ဟိုအခြေခံပညာကျောင်းမှာတည်းရပေါ့နော်အဲ့လိုအားပေးခဲ့မယ်ပေါ့နော်အားသားတွေကိုအားပေးမယ်ဆိုရင်ဒီပွဲပွဲဖြစ်လာတဲ့ခါကျရင်တော့အခက်အခဲမရှိဘူးပေါ့နော်ကျွေးကြောင်ကဒီအဲနိုင်ငံတကာနဲ့ရာဒီသူတို့နိုင်ငံတကာကအဲចောင်းသားတွေရာဒီအားကစားကိုအဲဘယ်လိုစိတ်ပါလဲဘယ်လောက်ထိဟိုဖြစ်လဲဒါအဲ့လိုမျိုးတော့ကျွန်တော်တို့အတွေ့ရတာပေါ့သူတို့ချီကဒီပညာရေးနဲ့ဒီအားကစားကိုဘယ်လိုတွဲဖက်ပြီးတော့ဘယ်လိုလောက်ကြလဲဆိုတာအဲ့လိုမျိုးလေးနဲ့သူတို့စကားစာမြေပြောတာတွေပါဒီအဲ့လောက်ဆိုရင်တော့အဲ့လိုမျိုးလေးသိရအောင်ဒီလိုမျိုးဒီပွဲလာပြီဆိုလို့ရှိရင်ဥမာစာလဲလောက်ရတယ်ဥမာရေကူးဟိုဥမာအားကစားကိုအခုအားကစားတစ်ခုလဲလောက်ရမှာသူများနိုင်ငံတွေကြတော့အော်ကြောင်းတက်တယ်ဒါပေမဲ့သူတို့ကြောင်းမှာဟိုရေကန်ရေကူးကန်တွေပါရှိရတော့ပါရှိရဥမာညီမစင်ကာပူတွားလေးချင်းတော့ဆိုသူတို့ရှိမှာကအာရေကူးကန်ရှိရဲကြောင်းမှာရေကူးကန်ရှိရဲပြီးသူတို့စာတင်ပြရတယ်လဲဟိုရေကူးကန်ဒီမှာကျတော့အဲ့လိုမျိုးမဟုတ်ဘူးဒီမှာကျတော့ကြောင်းနဲ့အဲ့လိုမျိုးအားကစားနဲ့လာညှိလို့မရတာလည်းရှိဥမာဆိုလို့ရှိရင်စာပဲလောက်ရတာလည်းရှိရဲတည်တန့်ရေကူးရိုးပဲဒီဇိုင်းမဲ့မလောက်ရတာမျိုးမဟုတ်ဘူးကွာသူများနိုင်ငံတွေကြတော့အဲ့လိုမျိုးမဟုတ်ဘူးနည်းနည်းအဆင်ပြေအောင်လို့ညှိပြီးတော့သူတို့အဲ့လိုမျိုးဟိုမနေ့ရေးလဲကုလဲစာလဲလို့ရအောင်အဆင်ပြေရတယ်မို့ညီမတို့ကျတော့ဒီမှာကျအဲ့လိုအဲ့လိုအဆင်မပြေဘတ်စကောအာဇာနီကတော့လူကြိုက်မှန်တာအကစားပါဒါပေမဲ့အဲပေါ်နယ်ဖက်မှာတော့ဒီအကစားကိုတိတ်ပြီးတော့ခြားပြလည်းမရှိတော့တိတ်ရင်းနည်းလေးမရှိဘူးအဲတခုပြီးတော့တိုင်းရလည်းနည်းတပါးထောက်ပံ့မှုလည်းလိုအပ်တယ်လို့ထင်ပါတယ်ပြီးတော့နောက်တစ်ခုကတော့ကွင်းနေအားနေတာလည်းရှိရဲအကြောင်းရင်းပါပြီးတော့တချို့မြို့တွေမှာဆိုရင်ကွင်းထဲကိုဝင်ခွင့်လောက်မရှိတဲ့ဟာတွေရှိသေးတယ်အဲမှာလည်းကျွန်တော်တို့ဝင်ခွင့်ရလိုပေးရဖို့အဲလေးလိုအပ်မယ်လို့ကျွန်တော်ထင်ပါတယ်ပြီးတော့အတင်းတန်းလေးဟိုအဲဒီမှာမြန်မာနိုင်ငံမှာရှိရဲဟိုနိုင်ငံတကာမှာတော်တော်မဟုတ်နီးဘက်တင်တန်းသွားတက်ဖို့တဲ့သူတွေနေဘက်မှာလည်းဟိုလိုက်ပုံကိုတင်တန်းလိုက်ပေးဖို့အဲအဲ့လေးတောင်းဆိုချင်ပါတယ်ဟုတ်ဒီကတော့ရေကူးရေကန်တွေရောင်များစွာဖြစ်ဖို့အတွက်ကိုကျွန်တော်အရင်ဆုံးစစဉ်းစားရေကန်တွေအများကြီးဖြစ်ရင်နီးပြတွေအများကြီးမွေးထုတ်ပါမယ်အဲ့ဒီအခါကျရင်ကစားသမားတွေအများကြီးရပါမယ်ဒီကစားသမားတွေကနေပြီးတော့10ယောက်ထွက်လာရင်တိုးတက်တဲ့တကယ်အရေးချင်းရှိတဲ့ကစားသမား1ယောက်2ယောက်ထွက်လာရင်လည်းဒီကစားသမားတွေနိုင်ငံအတွက်အများကြီးအကျိုးရှိမှာဖြစ်ပါတယ်
လုံးတော့လုံးနေရပဲဒါမဲ့ဟိုပြပစီစီနဲ့ကုကူညီပြပမဖို့အမှုလုတ်ပေးရနေတာပေါ့တော့သူတို့စီမှာကြာတာဟို live school လို့စော့ကြတာဒီမှာကြတော့အပျော်လို့အဲ့လိုအပျော်လို့စော့တယ်ပြီးတော့နောက်ဒီကနေ့တက်သွားတဲ့လမ်းတွေကကြတော့ဖွင့်မိတာလမ်းနေလေအော်ဒီကျောင်းမှာပဲဒီနေရာမှာပဲဒီအီရှင်းနဲ့ပဲလူနေတဲ့နေရာများပေါ့ဟိုပို့ပြီးဖြစ်ရှင်တာတော့ပို့ပြီးဟိုအခွင့်လန်းဖွင့်ပေးစေချင်တာပေါ့ဟိုကိုယ်လည်းမျိုးစူးစမ်းနေရယ်စူးစမ်းနေနေဒါပေမဲ့အခွင့်လန်းနေတဲ့ခါမှာဟိုဒီနေရာမှာပဲစော့ဒီနေရာမှာပဲရယ်နောက်ထပ်တက်သွားရယ်ဆိုတာမရှိဘဲနဲ့ဒီနေရာပဲဒီနေရာတစ်ခုမှာပဲပျော်နေရမျိုးမဟုတ်ဘဲနဲ့မျိုး join တွင်လို့ပုံစံဥပမာပြောပါတော့ join တွင်လို့ပုံစံမျိုးတွေနဲ့လုတ်ပေးစေချင်တာကဲရေလိုင်းရဲ့လိုင်းစဉ်မြန်မာမျိုးဆိုတော့နောက်တက်ကျွန်တော်တို့နောက်နှစ်နှစ်သုံးနှစ်တော့ကြိုးစားရမယ်ဗျ။ဒါပြကျွန်တော်တို့ကြာတော့ခုရိုင်းနေကျွန်တော်တို့လည်းအကောင်းဆုံးမဖြစ်သေး Junior Game တော့အကောင်းဆုံးမဖြစ်ဘူးဆိုရင်အဲနိုင်ငံလေးတွေဖြစ်ဖို့ကထပ်ပြီးအများကြီးကြိုးစားဖို့လိုတယ်ဗျ။ကျွန်တော်တို့ရကျွန်တော်တို့က Junior ဆင်းပေါ့နော်။ Senior ဆင်းမရောက်သေးဗျ။ကျွန်တော်တို့ဟုတ်စင်ကောမှုတရက်ကတော့ပြောရမှာတော့ဟိုတက်တက်ပြောရလို့ရှိရင်ကျွန်တော်တို့ facility ပေါ့เนาะ facility supportive ဘိုင်းနောက်တစ်ခါကျွန်တော်တို့ sport psychology ဘိုင်းနေ sport medicine ဘိုင်းနေဘာပေါ့เนาะနှီးပညာတွေကျွန်တော်တို့မီအောင်လိုက်နိုင်ဖို့လိုပါတယ်ကျွန်တော်တို့ web power တွေမြင့်တင်ပေးဖို့လည်းလိုပါတယ်ဘာဖြစ်လို့ဆိုတော့ဒီပွဲကကျွန်တော်တို့ဒီ employee experience ပေါ့เนาะ employee experience လိုပါတယ်ဗျကျွန်တော်တို့ဒီပထမဆုံးမြန်မာနဲ့ဟလာမြန်မာမျိုးသမီးပထမဆုံးကစားရတဲ့ပွဲမှာပေါ့เนาะမြန်မာမျိုးသမီး volleyball အသင်းပထမဆုံးကစားရတဲ့ပွဲမှာဟိုရှုံးနေကြတာပေါ့เนาะစင်ကာပူသူနဲ့ရှုံးနေကြတာကျွန်တော်အမြင်ပြောရရင်တော့ဒီပြည်ပပြိုင်ပွဲအတွေ့အကြုံသူတို့ကလုံးဝမရှိဘူးသူတို့ကပြည်တွင်းပြိုင်ပွဲလေးပဲကစားရတယ်ဟလာလေရွေးစင်အသင်းကြီးနေမဲ့ချိန်ပြီးကစားရတာဖြစ်တဲ့အတွက်ပြည်ပပြိုင်ပွဲသူတို့ရဲ့လက်ရအဲ့လိုမကဘူးကောင်းနေခင်ဗျာဘာဖြစ်လို့ဆိုတော့သူတို့လေးချင်းကြီးကလာမှကျွန်တော်လာပြီးတော့စစ်စစ်ချက်မဲ့အမြဲတမ်းလုံနေဖြစ်တဲ့အတွက်သူတို့ရဲ့လက်ရအမှန်ကိုကျွန်တော်သိရဖြစ်ပါတယ်ဒါမှမဟုတ်သူတို့ရဲ့လက်ရအမှန်အဲ့ဒီပွဲမှာသူတို့နည်းနည်းပျောက်သွားရဗျအဲ့ရောဒီလိုပွဲကြီးမြန်မာလုတ်ပေးဖို့လဲကျွန်တော်တိုက်တွန်းခြင်းနေဗျကတော့မိစနစ်တွေကွာတယ်เนาะအဲ့လိုမျိုးပေါ့အစားအသောက်အဲ့လိုမျိုးပေါ့သူတို့ချီမှာကျတော့သူတို့နိုင်ငံတွေကျတော့ဟိုထောက်ပံ့ပေးနိုင်တယ်ထောက်ပံ့ပေးနိုင်တယ်ဆိုတော့အစားအသောက်ပဲเนาะဟိုတော့နောက်ကနေထောက်ပံ့ပေးနိုင်တယ်အများကြီးရှိတယ်ပေါ့ဒီမှာကျတော့ထောက်ပံ့တော့ထောက်ပံ့တယ်ဒါပေမဲ့သူတို့လောက်တော့အဲ့လိုမျိုးအစားအသောက်တစ်ခါကျတော့ရှိတယ်စားလို့မကောင်းတာတွေရှိတယ်အဲ့လိုမျိုးပေါ့ဘယ်လိုပြောမလဲဝေါ်ရန်ငင်တွေပေါ့เนาะထိုင်းဟိုအင်ဒိုနီးရှားမလေးရှားတော့ဝေါ်ရန်ငင်စင်နေလေဟိုဝေါ်ရန်1 2 10စင်နေပါတော့သူတို့ရိုက်တာတွေကျွန်တော်ကြည့်မှာတော့အများကြီးရောတင်ကန်းစာရပါရရတယ်ဆိုသူတို့ရိုက်တဲ့ရရှင်နီးစနစ်တွေဒီသူတို့ရဲ့နေပုံထိုင်ပုံစားပုံတော့အဲ့ဒါကြီးပေါ့နော်အဲ့ဒါနီးအာရပါတင်ကန်းစာလေးကျွန်တော်လိုအပ်ချက်တွေကတော့အများကြီးပါပဲဒီနေ့အိမ်ပွဲမှာအတွေ့အကြုံရယ်ဆိုတာတဲ့အမျိုးပေါ့နော်ကိုဘာလိုအပ်လဲဆိုတာပို့ပြီးတော့တည်လဲတည်လာတယ်အဲဆိုရင်နောက်ပြိုင်ပွဲအတွက်ကိုဘာလိုအပ်လဲရန်ကုန်မှာဆိုရင်ပြန်ပြီးတော့လေးချင်းမယ်ပေါ့အဲလေးချင်းပြီးတော့နောက်ပြိုင်ပွဲမှာအကောင်းဆုံးဖြောင်းချူတာ